ရောနာကြောက်ရောက်တော်မူလာကြကုန်သောယောဂီသူတော်စီမြတ်အလုံးစိတ်ချမ်းသာခြင်းကိုယ်ဤကျမ်းမာခြင်းပြည့်စုံစွာနှင့်ဦးဇင်းတို့ဟောပြောပြသမဲ့သစ္စာတရားများကိုနားလည်နားနိုင်ကြပါစေ။နားရတဲ့အတိုင်းလည်းသိကြပါစေ။ ဒီတဲ့အတိုင်းလည်းဒီဘဝဒီခန္ဓာမစွန့်ကြခင်ကိုဒုက္ခကိုလက်စသိအောင်ကြင်ကြံကြိုးကိုပွားများအားထုတ်နိုင်ကြပါစေလို့ရှင်းဥစွာမေတ္တာပို့သပေးလိုက်ပါတယ်နော်အလုံးသောသူတော်ကောင်းအပေါင်းတို့လည်းမိမိတို့ရဲ့မမေ့မလျော့မပေါ့စာသောတတိမလျှော့သောဇွဲလုံးလက်ကင်ထားပြီးတော့ ဒီဘဝဒီခန္ဓာမစွန့်ကြီးမစွန့်ခင်ကလေးမှာဗုဒ္ဓသာသနာတော်နဲ့တွေ့ကြုံနှက်အောင်ကြိုးစားကြပါလို့အားလုံးလေးစားစွာနဲ့တိုက်တွန်းပါတယ်နော်ကဲအားလုံးစိတ်မပြန့်လွင့်စေဘဲနဲ့တရားနာကြရအောင်ရှင်နာယီနဲ့ဓမ္မနဲ့ရှိတော်ပါဘူးအဲ့တော့ဦးဇင်းတို့ကလေးမျိုး အတွက်ဒါကဦးဇင်းတို့ဓမ္မခရီးစဉ်နဲ့လာတဲ့တရားပွဲပထမဦးဆုံးအကျင့်ဖြစ်ပါတယ်မနေ့ကဦးဇင်းတို့ဒီဒိန်မြို့မှာရှိတဲ့ဘုန်းတော်ကြီးတင်ပြရေးကြောင်းအဆောက်အအုံကိစ္စနဲ့ပတ်သက်ပြီးတော့ဒီဒိန်ကိုသွားရင်းနဲ့လမ်းကြုံလို့ကလေးမျိုးကံ ဒကာဒကမတွေရဲ့ပင့်ဖိတ်ချက်အရခရီးသွားဟန်လွဲတကကြိမ်ဟောဥပါတယ်ဒါတော့ခရီးသွားရင်ဟောသွားတာမဟုတ်လို့ဒီနေ့တော့ဒါတရားပွဲအစီအစဉ်နဲ့လာရောက်ပြီးဟောခြင်းဖြစ်ပါတယ်အဲ့တော့ဒီလိုအစီအစဉ်နဲ့ဟောခြင်းဟာဒါပထမဦးဆုံးအကျင့်ဖြစ်နေတဲ့အတွက်လုပ်ငန်းစဉ်လေးဥစွာပြောပါဦးဇင်းတို့တရားကိုတနာယီဟောပါမယ်ပြီးရင်15မိနစ်အားလုံးတရားထိုင်ရ အစင်ပြေမလားအေးအဲ့ဒါပြီးမှမေတ္တာပို့မယ်တစ္ဆာဆိုးမယ်ပြီးမှအားလုံးဒီနေရာကနေပြန်လဲထွက်ခွာမှာဖြစ်ပါတယ်ဒီတော့ဒါကလုပ်ငန်းစဉ်မှာအဲ့တော့ဒီနေ့ဒကာဓမ္မတွေအားလုံးအခုလိုအေးချမ်းနဲ့ဆောင်းရသည်ဒါပေမဲ့ဒီမှာတော်တော်ကုသိုလ်ထူးတယ်လို့ပြောရမယ်ပထမဘီကဲတဲ့နှစ်ရက်သုံးရက်က ရွှေဘုံမြို့အမနာပူတဲ့ရွှေဘုံအရက်မှာဟောရတောင်မှာအခုလိုမထိုင်နိုင်ပါဘူးအမတန်အေးပါစင်းနေနေရွှဲနေအောင်ကြအဲ့တော့ဒီမှာတော့တော်တော်လေးကိုတက်တာပါတယ်အချမ်းဦးဇင်းတို့ပလင်ပေါ်မှာဟိုမှာပလင်ပေါ်မှာဟောရင်းနဲ့ခိုက်ခိုက်တုံနေတယ်အဲ့တော့အားလုံးပါလေအခုလိုအေးချမ်းနဲ့ရာသီမှာအေးကိုအန်တုပြီးတော့တရားကိုနာယူဖို့တရားကိုမျက်နှိုးစွာနဲ့အခုလိုတခဲနဲ့လာရောက်ပြီးတော့တရားနာကြွရောက်လာတာကိုလဲ သာသနာတော်ကြီးရဲ့ကိုစားဦးဇင်းတို့ဝမ်းသာလို့မဆုံးပါဘူးသာဓုအနုမောဒနာခေါ်ပါတယ်ဒါလေးပြောခြင်းနော်ကောင်းပြီအဲဆောစောကစက်ပိုင်းဆိုင်ရာနော်ဒါကအကြောင်းမညီညွတ်လို့တို့ကြိုတင်တော့ပြင်ဆင်ထားတာပဲဒါပေမဲ့ဖြစ်တတ်ပါတယ်အဲ့တော့အကြောင်းမညီညွတ်လို့အခုလို့ရှင်းရှင်းလင်းလင်းမနာရဘူးဆိုရင်တို့ကောင်းတို့အနေနဲ့တရားလာနာရကြိုးနတ်မလား မနက်နိုင်ဘူးအဲ့တော့ပိယသကိုအားနာလို့ဦးဇင်းတို့ပြင်ခိုင်းခြင်းဖြစ်ပါတယ်အဲ့တော့ဥဒုမင်္ဂလာတော့ကြီးမများပါဘူးကျုံသလိုထအော်လိုက်ပါပဲသို့တော့တရားပွဲပြီးသွားယုံနဲ့တရားနာပိယသတို့အကျိုးမရှိရင်အဲ့ဒီတရားပွဲတန်ဖို့ရှိနိုင်ပါမလားရှိနိုင်ပါဘူးအဲ့ပိယသအများကိုငဲ့ညာတဲ့အတွက်ပြုပြင်ခိုင်းခြင်းဖြစ်ပါတယ်ဆက်ဖွဲ့ရလဲဘွေမျိုးပါနဲ့သီခံပေးပါလို့နော်ကဲကောင်းပြီဒီနေ့ ယောသသတံယောသဝတ္တသတံဇီဝေဒုတ်တိလောအတမဟိတောဧကဝဟံဇီဝိတံသေယောသီလဝန္တတဇာယိနောယောသဝတ္တသတံဇီဝေဒုတ်ပင်ယောအတမဟိတောဧကဟံဇီဝိတံသေယော ပညာဝန်တတ္တဇာယိနောဒါဓမ္မပရမှာလာပါတယ်မြတ်စွာဘုရားရှင်ကိုရောမြတ်ကြီး
Soma thare soma. Yosa vodata dan ziwe, adetaya kala palo. Dodhi lo adama hi do. Dikata naboma. Dodhi lo ne dobe nyo. Dalive kwawad. Dodhi lo adama hi do. Dodhi lo zila mashibe. Dama hi do. Damari mashibe. Tila damari mashibe. Adetaya niyara ne saye. Ega han ziwe dan ziyo. Tila wondata zayi no. Tila damari pye zombiro. Taya tamane. Tanane. Takanamya niyara ga. Miade. Lupaya biyore. Hobi no? Tila damari mesibeh atau dia niya rane sayen tila damari ne taya temane niya raga niya de. Hei nauda baika. Yosa wata tadan ziwe do binyo adamahi do binyo binya. Adamahi do damari. Damari binya mesibeh ne atau dia niya rane sayen ne. Damari binya ne taya temane niya raga. Miade, tadi biasa. Era uzeno dulu orang tu, pura badama, pura badam sura bahkole. Alam juga pura badam sura bahkole. Asoma, payaya asoma, pura badam, pura ya tadana, dulu kore, no? Era pura badam wen soye bahfiam. Payaya asoma go line nat. Chit-dong-yame. Dishabhyo. Laina chit-dong-yame. How be? Ara bhaya-soma bari-le. Kaumi. Tila. Taikha-baneya. Bhaudaya-soma-ri. Jamakana-bam-shit-dong-le-rao. Pirka-dong-bo. Velube miya miya achin chong lai ye, tila ye, tamari ye, pienya ye. Anni chok tong miyo ya. Eri tong miyo ga le, tila alolo pye zong la ma la, pshi chin ya ma la. Tijana rao no? Tamari. Tamari ga le alolo yin che dinye yin la ma la, dinye yin la ao ato wa ma la. Kami penya, penya kalle alolio pila mala, si cinya mala. Ada si cinya mete ya, tumba, hobi no? Pari le? Tika tunga lolo kore, tika sura aje me. Ada biasa ngurumya jidi, dajau. Pari bina shibli moma Piyapshi aungdo mubire na Dugu rai le balo da le suro Loga maare Kukwaya aataya mebi nilu Matobu Tanyang yahani ule sumare Ta nata bhikwe viharata maa nata Bhikwe inga ichita debi miyaru ta nata Kukwaya aataya shidi piwi nijare. Anata kukwaya aataya meleye nija gongdi maa huwata mafijja zikong li. Yaga, kukwaya mebima nipane. Kudra wano ma kukwaya shibishi. Parile. Kukwaya aataya kudra wano ma shidra. Bari le. Kali dia lo turut tidak om awe. Tak kau mari. Elo, payah dia tangga miba saya suraga. Ananda ngapa Yesusin? Anando Ananda. Kena keliri orang, kenali kenali. Ke Ananda surah balik. Asom sida. Ananda Ananda surah. Asom jelah orang. Ananda surah infinitive, no?
Hello, Ananda, Ananda, Sura, infinity into infinity. Hola? Ananda, Ananda, Miyazwa, go, sapwatade, longwa, yidwa, lomayade, Ananda, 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 go, Ananda, ne, miyalu, yadalawa, no? Hello? Era barile, Sura, Jesus shin. Barile? Erima, Atayane. Atamikoyane. Jesus-shin-e, matu-deyu. Paya-deya-dhanga-mi-ba-se-ya-ga, ngaro-ye-ba-le. Jesus-shin. Dajau. Dajau-shin-ya-kali-ri, usau-mi-o-ni-ra-duro-nau-ga-duro-de-ta-n. No? Edo-ru-da-de-ta-kho-ni-no-kali-ri-ve-se-bi-ma-kham-ya-ru-ya-ma-mo. No? Edo-ji. ล้วนๆเลยပြောရင်တို့မှာကိုယ်ကိုရာဖရာရဲ့တရားရဲ့တန်ခါရဲ့ယရနာသုံးပါးရှိတယ်လို့ပြောစရာရှိတယ်။သို့တော့ဒီဖရာတရားတန်ခါဒီမိမိတို့ဤလမ်းပြရှေ့ဆောင်များတာဖြစ်သေးတယ်။တကယ်ကိုလက်ကင်ထားရမှာကမိမိရဲ့သီလသမာဓိပြင်း။အဲ့ အဲ့တို့အတန်ကိုလည်းဘရိတ်အုပ်ကုန်မှာရမယ်နော်အဲ့တော့တကယ်တို့လက်ကင်ထားရမယ်အားထားရအစစ်မှန်ကဘာလဲသီလသမာဓိပညာအလုံးအလုံးဖြည့်စမ်းပါဦးဇင်းတို့သူတော်တို့လက်ကင်ထားရမယ်တကယ်အားထားရအစစ်မှန်ကဘာလဲသီလသမာဓိပညာအဲ့ဒီမှာသီလဆိုတာဖရာရဲ့သီလလားကိုယ့်သီလလား တရားသီလဆိုတာတမာရီဆိုတာသူများသမာဓိလားကိုယ်သမာဓိလားကိုယ်သမာဓိပညာဆိုတာလဲသူတော်ဘာတွေတက်သိနေတဲ့ပညာလားကိုယ်တိုင်သိအပ်တဲ့ပညာလားကိုယ်တိုင်ကိုယ်ပိုင်သီလတမာရီပညာမရှိသေးရင်ဒီပုဂ္ဂိုလ်မှာအားထရာမရှိပါဘူးအဲဒါလေးမှတ်ထားပစ္စည်းဥစ္စာဒနာအားထလို့ရမလားမရပါဘူးဥစ္စာဒနာဒီမသေးအောင်လုပ်နိုင်သလား မအိုအောင်မနာအောင်မလုံနိုင်ဘူးမပူဆွေးမကိုကျွေးရအောင်ဝဥ္စာကတတ်နိုင်သလားတတ်နိုင်ပါဘူးအဲ့တော့တကယ်အားထားရမယ့်အရာသည်မိမိရဲ့သီလသမာဓိပညာကောင်းပြီဒါလေးနဲ့ပတ်သက်ပြီးတော့အင်္ဂုတ္တရနိကေအင်္ဂုတ္တောပါဠိတော်ကြီးမှာလာတဲ့ပုဂ္ဂိုလ်၄မျိုးဘုရားရှင်ကိုရောမြတ်ကြီးခွဲခြားပြထားတာကို ဟောကြားရဲ့နဲ့ပဲသူတော်ကောင်းတို့ဦးဇင်းတို့နားလည်အောင်ကြိုးစားရအောင်နော်အဲ့တော့လောကမှာဘုရားကပုဂ္ဂိုလ်၄မျိုးရှိတယ်ပုဂ္ဂိုလ်ဘယ်လိုမျိုးရှိလဲပထမပုဂ္ဂိုလ်ကသီလဝသမာဓိကောပညာဘောသီလသမာဓိပညာအပေါ်မှာအလေးဂယုမပြုတ်တဲ့လူဟုတ်ပြီနော် ပထမပုဂ္ဂိုလ်ကသီလမပြုတဲ့လူအလေးဂယုမပြုတဲ့လူတန်ဖိုးပထားတဲ့လူဒီလိုပြောတာဟုတ်ပြီနော်ဒုတိယပုဂ္ဂိုလ်ကသီလကိုသာတန်ဖိုးထားပြီးတော့သမာဓိနဲ့ပညာကိုအလေးဂယုမပြုတဲ့လူဒီချမ်းမဒုတိယပုဂ္ဂိုလ်ကသီလမပြုတဲ့လူသီလကိုတန်ဖိုးထားတဲ့သမာဓိပညာကို အလေးဂယုမပြုတဲ့ပုဂ္ဂိုလ်နံပါတ်3သီလနဲ့တမာဓိကိုသာတန်ဖိုးထားရွေ့ပညာကိုအလေးဂယုမပြုတဲ့လူပုဂ္ဂိုလ်ဘယ်နှမျိုးရှိသွားပြီနံပါတ်4သီလတမာဓိပညာသိက္ခာ300လုံးကိုအလေးဂယုပြုတဲ့လူတန်ဖိုးထားတဲ့လူဆိုပြီးပုဂ္ဂိုလ်ဘယ်နှမျိုး ဘုရားရှင်ကိုရောမြတ်ကြီးကလူလောကမှာကွာတဲ့ပုဂ္ဂိုလ်တွေခွဲခြားကြည့်ရင်အလုံး၄မျိုး၄စားရှိတယ်ပထမတစ်မျိုးကသီလဝသမာဓိကိုပညာဟောသိက္ခာ၃ပါးလုံးကိုအလေးဂယုမပြုတဲ့ဒုတိယတစ်မျိုးကသီလဟောတာအလေးပြုပြီးတော့သမာဓိပညာကိုအလေးမပြုတတိယတစ်မျိုးကသီလနဲ့သမာဓိကိုသာအလေးပြုတယ်ပညာကိုအလေးမပြုတဲ့ပုဂ္ဂိုလ်နံပါတ်၄ သီလသမာဓိပညာသိက္ခာ၃ရလုံးကို
အလေးကယူပြုတယ်လူဆိုပြီးပုဂ္ဂိုလ်ဘယ်နှမျိုးရှိ အဲ့ဒီလေးမျိုးထဲမှာဘယ်ပုဂ္ဂိုလ်ဘယ်နံပါတ်ပုဂ္ဂိုလ်အကောင်းဆုံးလဲသိတယ်သိတယ်သူတို့သိတယ်အကောင်းဆုံးဘာလဲလို့တော့သိတယ်ဒါဖြင့်သူတော်ကောင်းတို့ကဘယ်ပုဂ္ဂိုလ်ပြည့်အောင်ကြိုးစားမလဲသိတယ်ဘယ်ပုဂ္ဂိုလ်ပြည့်အောင်သိတယ်ကဲအလုံးသီလသမာဓိပညာနဲ့ပြည့်စုံတဲ့ပုဂ္ဂိုလ်တွေဖြစ်ကြစေတည်း เออๆหอบพี่หอบเนาะเอ้อเอาลงหน้าท่านดิปกโก4မျိုးมานัมเบอร์1ปกโกเอ้อน่ะเป็นปกโกမျိုးเลยรู้สึกเหรอพะย่ะโลกะแลมาจินเลยနေจักได้ปุถุชนตัตตวะฤาหานัมเบอร์1ปกโกกว่า လူမှုလောကလူပေါင်းလူလောကထဲမှာကျင်လည်နေကြတဲ့တာယသမီးရဲ့စီးပွားရေးနဲ့လုံပန်းနေကြတဲ့ပုံကိုယ်တွေအဲ့ဒီပုထုဇဉ်ပုံကိုယ်တွေကဘယ်ထဲပါလဲနံပါတ်1သီလဟုတ်လဲအလေးမပြုဟမ်သီလဆိုတာစီကံသီလဆိုတာဘာလဲစီကံစီကံကျင့်ဖို့လူမှလူကျင့်ဖို့ရှင်းမရှိ ယဟမ်းမှာဟောပြီယောက်ျားမှာမိန်းမမှာမိန်းမမှာမိဘမှာမိဘမှာသာသမီးမှာသာသမီးမှာဇပြီးမှာဇပြီးမှာဆရာမှာဆရာမှာနာယကမှာဟောပြီကျော်မှာအလုရှင်မှာ ကျင့်ဝတ်သိက္ခာမရှိတဲ့ပုဂ္ဂိုလ်ဟာလူရင်ချင်းမှုနယ်ပယ်တဲ့ကိုမလာနိုင်တဲ့အရင်ဆိုင်တိရိစ္ဆာန်ပဲဖြစ်ရတယ်။တိရိစ္ဆာန်မှာတောင်အစင်တန်းရှိတဲ့တတ္တဝါတွေခြင်သိတယ်လို့တောရုတ်တဲ့ခြင်သိမင်းဆိုရင်ခြင်သိတွေမှာကျင့်ဝတ်သိက္ခာရှိတယ်။ဟောသူကတိရိစ္ဆာန်ထဲမှာဘာလို့သူအစင်မြင့်နေလဲဆိုတော့အကျင့်သိက္ခာရှိလို့ရှင်းလား ตารุตะเนนฉินเทพมิ้นหลุบาลุပြောတယ်လဲဆိုတော့ฉินเทพมาบาရှိလဲฉินเทพကฉินတို့ရဲ့ฉินเทพတို့ရဲ့အကျင့်ကျင့်ဝတ်သိက္ခာကိုစောင့်ထင်းရတယ်ฉินเทพမျိုးရိုးအဲ့တော့လူမလူကျင့်ဖို့လူကျင့်ဖို့ကိုမစောင့်ထင်းရင်လူအတိုင်းဝိုင်းတဲ့ကိုရောက်မလားရောက်ပါဘူးလူကျင်းတူမလားတူပါဘူးသူကျင့်မရမလားမရပါဘူးကဲကောင်းပြီအဲ့တော့ เจ้าသားมาแลเจ้าသားลุงเหงลุมเมมาแลเจ้าသားสีกั้นสุดาจริงเอ้อเจ้าသားสีกั้นไม่ไล่นาเดเจ้าသားหาดีเจ้าသားอภิอ่องๆเมียนๆยัดดีနိုင်มาบ่ล่ะแกเสียมาแลเสียจิ้นบ่มีชูล่ะเอ้อจิ้นวุฒิเป็ดป๊าเยเอ้อจิ้นวุฒิเป็ดป๊าเยลောกကြီးเลยบ่ဖြစ်มั้ยแกซี้มั้ย ဒါကြောင့်ဦးစင်းကရှေ့ပိုင်းမှာဟောထားခဲ့တာတွေရှိတယ်လူမျိုးတစ်မျိုးရဲ့အစင့်တန်းကိုဘာနဲ့တိုင်းလဲဟမ်ကိုကျင့်တရားဘာနဲ့တိုင်းမလဲကိုကျင့်တရားနဲ့တိုင်းတယ်တိုင်းပြီးတပီတိုးတက်တယ်စီကံမရှိတဲ့တိုင်းပြီးတိုးတက်လားစီကံရှိတဲ့တိုင်းပြီးတိုးတက် အဲ့အဲ့ဒီထဲမှာဗမာပြည်မပါဘူးเนาะဘာဖြစ်လို့ဆိုတော့ဗမာပြည်ကဗာစီကံမှမရှိတဲ့အတိုင်းလမ်းပေါ်မှာလဲစီကံမရှိဘူးအိမ်ထဲမှာလဲစီကံမရှိဘူးကျောင်းနေမှာလဲစီကံမရှိဘူးရုံးနေမှာလဲစီကံမရှိဘူးဘယ်နာစီကံရှိတုံးဆိုတော့သိသေးကြတယ်အဲ့တော့ကလေးတွေသိဖို့လိုတယ်လေစိတ်လဲစီကံမရှိဘူးကားစိတ်လဲစီကံမရှိဘူး ဒီနေ့ပြောသလိုပေါ့လေဦးဇင်းတို့တချိန်ကတော့တရားဟောသွားတယ်။သွားရင်လိုင်းကားတွေနဲ့သွားတယ်။အနေမန္တလေးကဒကမာကြီးတွေပြောတယ်။ရှင်ပြတယ်တပည့်တော်တို့လားတာပင်ပန်းဘုဒ္ဓတရားအောင်လို့လိုက်တာ။အဲ့တော့ပြန်ရင်တော့ဘာနဲ့ပြန်မလဲတော့မသိဘူး။ရေချောင်းကပြန်မလားမသိဘူး။ဟေးပေါ့လေ
เป็นแล้วจังหวะอยู่ๆตู้เมงลาเราตีเลยเสียมันเปลี่ยวพอไปรู้สึกว่าลูกลูโลตีเลยได้บีมาโมกไปเนาะเออเตยโบสังยีเอสโปลงงานนี่กันเลยลูเดนเนกาลาตะเลสันเดนเนกาลาคว้ยไม่เอาเนาะกงเดนาลาลูเดนาลาสุดลูกก็คอนฟิดเชื่อ ลูจินตูอองลูเรลูปีบีตาตาเนไทไนอองวนซองมุปี้เดกาเทนเลยตะเทนมุตุยเนาะเสร็จสันยีอ่ะกาบ่มายกขึ้นซั่วเดนเนาะตะเมียวยะไข่เนาะตะเมียวบ่เลยเนาะเนียไรมาเนียไรมาเออเปเนียกาวตะเลลูกเปียวเองตอจาเนมากาวน่ะดิเสี่ยวเปียวเองเลยดีไนงามมาอภิเกกะบ่รู้ฮู้ปะลินเซนตอจาขอตั้วเลยมาว่าซอก เออเอากองมาเบียวเราเปล่าบ้ากองเลยไม่บ้าไม่กองบ้าลงมากองเจ้าจีน่ะโลกายะลั่นหย่นหมู่ฤดูโบราณชินတော်พระอาทิอัตถดันจะๆไถ่ซ้องกันนี่อกองซ้องลั่นหย่นหมู่ฤดูปีถาโดนနိုင်ငံบ้าบาตาโกกวยได้နိုင်ငံ ဥဒ္ဓနောတော်ကောင်းတို့ကဘာဘာသာတွေကိုယ်ွယ်ကြတာလဲအဲဗုဒ္ဓဘာသာဆိုရင်ဘု து ဆုံးမတိုင်းနေရမှာအဲ့ဒီမှာသီလလဲအလေးမပြုတမာရီလဲအလေးမပြုပညာလဲအလေးမပြုတာအန္တပုထုဇဉ်အကန်းနေတဲ့ရှင်းလားရှင်းပါဘူးလူဘောင်လူလောကထဲမှာကျင်လည်နေရတဲ့သတ္တဝါတွေဟာအကန်းနေกว่าတဲ့ပုထုဇဉ်တွေဟာအဲ့ဒီပုထုဇဉ်တွေဟာသီလကိုလည်းအလေးမပြု ရှင်းလားအားလုံးအားလုံးစိတ်ကားသမားမှာစိတ်ကားသမားကျင့်ဝတ်ရှိရတယ်မြင်လေသမားမှာမြင်လေသမားကျင့်ဝတ်ရှိရတယ်သုတ္တဝန်နဲ့သူစေတနာမှန်မှန်နဲ့ကျင့်ဝတ်သီလစောင့်ထိမ့်မှာအဲ့ဒီပုဂ္ဂိုလ်အောင်မြင်တယ်ရှင်းတယ်နော်အားလုံးသဘောပေါက်သလားအဲ့တော့သီလသီလဆိုတော့၅ပါးသီလ၈ပါးသီလဒါတော့ပြောတာလားမဟုတ်ဘူးစီကံ တော်ပါတယ်နော်ကောင်းပြီအဲ့တော့အားလုံးသိရမှာတီလာစောင့်ထိန်တာတမာရိကတီကြည်တာဖြောင့်မတ်တာတမာရိကဘာလဲတီကြည်ခြင်းဖြောင့်မတ်တယ်တမာရိရှိမှလုပ်ငန်းတစ်ခုကိုအောင်အောင်မြင်မြင်လုပ်နိုင်တယ်လမ်းဆုံးရောက်အောင်လုပ်နိုင်တယ်တမာရိမရှိတဲ့လူအောင်မြင်မလားအောင်မြင်ပါတယ်ကြည့်ခုကလေးတွေစာသင်နေကြတယ် စာတအောင်ကြိုးစားမသိမဲနဲ့เนาะစာသင်ရမယ့်အချိန်မှာအကိန်းကစားနေမဲเนาะရည်စားထားနေမဲเนาะအဲ့ဒီပုံကိုယ်လေးအောင်မြင်မလားမမြင်ပါဘူးလမ်းဆုံးရောက်မလားမရောက်ဘူးအဲ့တော့စာသင်ရှေ့ရဆရာစာသင်နေတဲ့အချိန်မှာလည်းနောက်ကသမာဓိမရှိပဲစာကိုမလိုက်ပဲနဲ့အချင်းချင်းစကားပြောနေမဲအိတ်ငိုက်နေမဲစာတတ်မလား เอ้ยအဲ့ဒါဘာလဲဆိုတော့ဘာမရှိလို့ဒီမှာဒါကလေးတွေတင်ပြောတာလူတွေပြန်ကြည့်အခုလူသက်တန်းတူတူကလေးမှာနေရတဲ့ခဏကလေးငါဟာသူတော်ကောင်းအချင်းကိုကျင့်မယ်မြင့်မြတ်တဲ့အချင်းကိုကျင့်မယ်အထက်တန်းကြတဲ့အလုပ်ကိုလုပ်မဲလို့ဆုံးဖြတ်ချက်ပိုင်ပိုင်ချပြီးတော့မလုပ်နိုင်ရင်ဒီဘုတ်ကိုခိုးเสียရှင်းရင်ဘာလို့ခိုးမှာခိုးလို့လွယ်ရင်ခိုးတော့မှာလိန်လို့လွယ်ရင် တောင်းလို့လို့ရင်အဲခိုးစားရတာရယ်လိန်စားရတယ်တောင်းစားရတယ်ဘယ်ရလွယ်တော့ကဲခိုးစားရတာရယ်လိန်စားရတယ်တောင်းစားရတာရယ်လှုပ်စားရတာရယ်ဘယ်ရသက်တာတော့ဘယ်ဟာသက်တာတော့ ဒီတော့ပြဿနာတက်ပြီစဉ်းစားเนาะတောင်းစားတာတက်တာတော့ဗောเนาะအဲဒါကြောင့်လောကသံတောင်းစားတွေများနေเนาะအဲ့တော့တောင်းစားတာတက်တာလဲခိုးစားတာနည်းနည်းအားဆက်ရသေးတယ်အလစ်ချောင်းရသေးတယ်လိန်စားတာနည်းနည်းညံထုတ်ရသေးတယ်
Tao sa ra ga ba ma nyan thau sia ma lo pe yin lou ma pe yin ma lou u pi yo. Yin mu la? Ya da me lwe lwe pe tao sa ja yin ma kaung mu la? Tao sa de a myo ba kho le. Ya da long sa phit chin da la? Phit chin da. Ya kle yo nyi yaung ma. Na kle myo ga ကိုကြည့်လိုက်တဲ့စာပေဟောပြောပွဲတွေကိုတရားပွဲတွေကိုဟာတော်တော်အမြင်ကျယ်တဲ့မျိုးပဲเนาะကိုကြည့်တယ်ဒါပေမဲ့ငါဒီနေ့ညတော့မေးကြည့်ဦးမှာပဲတောင်းစားတဲ့ပဲလိုက်မယ်ဆိုရင်လည်းတို့ချင်းကိုညို့လို့ခေါ်ပြီးပြန်လာကောင်းတယ်เนาะဘာမှပြောနေစရာမလိုတော့ဟမ်အဲ့တော့ခိုးစားကြမလားတောင်းစားကြမလားလူစားကြမလား စေသာပြီဖြေခိုးစားမလားတောင်းစားမလားလိန်စားမလားပြောလုံးစားမယ်ပေါ့ပြောဘာလုပ်မလဲဘာလုပ်မလဲအဲ့တော့တီလကျင့်ဖို့ဆောင်ထင်းခြင်းတမာတိဆိုတာတီကြည်ဖြောင့်မှခြင်းငတ်နေလို့လဲကိုကျင့်တဲ့အကျင့်သိက္ခာကိုအပြည့်မခံ နောက်ဆုံးသေမာကြောက်လို့တောင်အကျင့်အပြည့်မခံဘူးဆိုတာတမာရီရှင်းလားရှင်းပါပြီသဘောပေါက်သလားပေါက်ပါပြီဒီနေ့ဘာလို့ငါတို့လူမျိုးတွေအောက်တန်းကြနေတယ်လဲဆိုတင့်စောင့်ထင်းခြင်းသီလလည်းမရှိဘူးဟုတ်ကဲ့လားလမ်းပေါ်သွားတဲ့လူလည်းလမ်းစီကားမရှိဘူးမိဘကမိဘဝတ္တရားမကျေဘူးသားသမီးကသားသမီးဝတ္တရားမကျေဘူးသူစီကန်းတဲ့သူရွတ်ဆောင်ခြင်းမရှိတဲ့အတွက်သီလကိုလည်းအလေးမပြု တမာရီကိုလည်းပညာဝောပညာပိုင်းဆိုင်ရာလဲအိုးအကောင်ဆုံးများဝေဖန်ပြတဲ့ပုဂ္ဂိုလ်မပြောနဲ့ပြောနဲ့ရှင်းပြဘာမှမပြောမနဲ့ဒီတိုင်းလေးသားနေဘာမှမသိခြင်းဘူးကတိရတယ်မသိတာဘယ်တဲ့ကောင်းသိတာပါဗျာအဲလောကမှာမသိလို့တန်တရားလဲတာလားမသိလို့တန်တရားလားမသိတာပါဗျာမသိတာကမသိတာပါဗျာမသိတာက ရန်လောက်တာကအဝိဇ္ဇာပစ္စယာအဲ့တော့တန်တရားအစဘု து ကြောင့်စလဲအဲ့တော့မသိလိုက်မသိပါတာနေရမှာလားသိအောင်လုပ်ရမှာသိအောင်ပါဗျာဘသူတရားပြက်ပြက်ရှင်းတယ်နော်ရှင်းပါပြီကောင်းပြီအဲ့တော့ကြည့်ဒီပုဂ္ဂိုလ်လေးမျိုးအရင်သိအောင်ပြောတိကပုထုဇဉ်အန္တ တိုင်းရသမီးရဲ့စီးပွားရေးနဲ့သက်သက်အချိန်ကုန်နေတဲ့ပုဂ္ဂိုလ်တွေဟာနံပါတ်1ပုဂ္ဂိုလ်တွေဖျားပြောတယ်နံပါတ်2ကနံပါတ်2ကဘယ်လိုပုဂ္ဂိုလ်သီလဟောတာအလေးပြုတယ်တမာရီပညာကိုအလေးမပြုအဲ့ဒါဘယ်လိုပုဂ္ဂိုလ်လဲဆိုတော့သောတာပန်ပုဂ္ဂိုလ်တွေဟောဘောဘောမမနဲ့ဘာပုဂ္ဂိုလ် သောတာပန်ပုဂ္ဂိုလ်ဆိုတာသောတာပန်တည်သွားရင်၅ပါးသီလမြဲသွားပြီဘယ်လိုအကြောင်းကြောင့်မှသူအပြည့်မခံတော့မဲ့အသက်သေးခံမလားသီလအကျိုးခံမလားဆိုရင်အသက်သာသေးခံတော့မဲ့ပုဂ္ဂိုလ်သီလကိုအလေးပြုတယ်ဒါပေမဲ့သူ့မှာတမာရီခိုင်လုံတဲ့တမာရီမရှိသေးဘူးဟုတ်ပြီနော်နောက်ပညာပြည့်စုံတဲ့ပညာလည်းမရှိသေးဘူး ဒါမို့လို့သူကသောတာပန်တီဃာမြနဲ့ကျင့်တတ်နေတဲ့ပုဂ္ဂိုလ်ဆိုရင်သီလသာအလေးပြုရေးတဲ့။တမာရီပညာကိုအလေးမပြုတဲ့ပုဂ္ဂိုလ်။ရှင်းတယ်နော်။ရှင်းပါပြီ။ဒေချာမတ္တဒေချာမတ္တဒီပုဂ္ဂိုလ်လေးမျိုးပြောတာအဓိပ္ပာယ်ရှိတယ်။ဘုရားဘာသာတွေမှာဖျားရဲ့လမ်းညွန်ချက်ကိုအနစ်ချုပ်ရင်ဘာတွေရလဲ။သိက္ခာပါဒိယလည်း အဲ့ဒီသိက္ခာသုံးရကအလိုလိုပြည့်စုံလာမှလားဖျားကဖြည့်ပေးမှလားအလိုလိုပြည့်လာမှလားဖျားကဖြည့်ပေးမှလား
ကိုယ်ကိုဖျားအဲ့တော့ဦးဇင်းခဏခဏပြောတယ်တို့ကိုယ်ကိုယ်ရဲ့ဖျားကတော့သူကလမ်းညွန်ညွန်တက်တက်ပဲတတ်နိုင်နေတခြားဘာသာတွေကတော့အလုံးစုံဖျားသခင်ကကဲမဲ့ပြောတယ်အဲ့တော့မကျေနိုင်ရင်တို့ဘယ်နဲ့ပြန်ဘာသာပြောင်းပွဲကျင်းပါရော အားလုံးနားထောင်သူတို့ဘာအဆောင်ရှောက်ခံနဲ့ကိုချီတော့ပေါ့ကိုရက်တည်နိုင်တာဘယ်တဲ့ကတန်ဖို့ရှိလဲသူများပြုစုသမျှခံရတာနဲ့ကိုလန်းကိုရွေးရတာဘယ်ဟာတန်ဖို့ရှိလဲအဲ့တော့ကိုသမိုင်းကိုလန်းအဲ့ဒီစိတ်ရှိတဲ့လူပဲဗုဒ္ဓဘာသာအဖြစ်နေရပါဂျန်တဲ့လူအကုန်သွားနိုင်တယ် ရှင်းလားအကုန်ပြောင်းသွားလို့လည်းဝမ်းမနေဘူးမပူနဲ့ဦးဇင်းလာလာပြောကြတယ်မလေးဘာသာပြောင်းမပြောင်းဘူးစီဝမ်းနေကြမသိလို့ပြောင်းပြောဟင်သဘောပါလားဘာသာများအောင်လိုက်လို့နေတာမဟုတ်ဘူးလူ့ရဲ့များအောင်လိုက်လို့နေတာမဟုတ်ဘူးသိအောင်လိုက်ဟောတယ်ရှင်းလားဘုရားဖျားရှင်ကိုတော်မြတ်ကြီးကလည်းငါတပည့်သားသာဝကများအောင်ဆိုပြီးတရားလိုက်ဟောခဲ့တာလားလောကသားတွေသိအောင်ဟောခဲ့တာလား ငါဗုဒ္ဓဘာသာဝင်ဘလောက်ရှိတယ်လို့ဖခင်လူကြီးစင်ရင်ဘယ်တော့မှမကောက်ခဲ့ဘူးသဘောပါလားရှင်ရောရှင်းသလားရှင်းပါပြီအဲ့တော့ဘာသာဝင်များဖို့လိုက်လို့နေတာလားအတိတရားရဖို့လိုက်လို့နေတာလားရှင်းပါပြီကောင်းပြီအဲ့တော့သူတော်ကောင်းတို့ကလည်းဘာကိုဥစားပေးရမလဲအတိတရားကိုဥစားပေးရမယ်အဲ့တော့ကြည့်သီလသမာဓိပညာသီလဲဘယ်သူကိုယ်တိုင်ကျင့်ရမှာလဲ အလိုလိုပြည့်လာတဲ့အမျိုးလားမှန်ပါဗျာဟိုက်ကလေးကမွေးကလေးကစီကန်းရှိတာမှန်ပါဗျာအတုမြင့်မိဘစီကန်းရှိမှမှန်ပါဗျာဆရာစီကန်းရှိမှမှန်ပါဗျာဆရာစီးဖောက်ရင်မှန်ပါဗျာတပည့်လည်းစီးပြောက်သွားတယ်ဆရာဖောက်တယ်တပည့်ပျောက်ကိုသွားတယ် ရှင်းလားကိုဆရာတွေစီးဖောက်တော့အဲ့စီးပြောင်းနေတဲ့ကောင်တွေဆရာဖြစ်လာရင်တော့သဘောပါလားစဉ်းစားစဉ်းစားမိဘကစီကံဖောက်တော့ သာသမီးကစီကံပြောက်ပြီအဲ့ဒီစီကံပြောက်တဲ့သာသမီးတွေမိဘဖြစ်လာပြီဆိုတော့အမျိုးပါပြောက်ကြရောဗျာရှင်းလားသဘောပေါက်သလားမိဘတာဝန်မကျေရင်သာသမီးတွေအကုန်နစ်နာပျက်စီးတယ်ဆရာတာဝန်မကျေရင်တပည့်တွေနစ်နာတယ်ပျက်စီးတယ် ခေါင်းဆောင်တာဝန်မကျေရင်နောက်လိုက်အကုန်ပျက်စီးတယ်ရှင်းလားရှင်းပါပြီအဲ့တော့သူတော်ကောင်းတို့ဦးဇင်းတို့ဒီအနာဂတ်ရဲ့ခေါင်းဆောင်များဖြစ်ပါတယ်ဒါလို့ရောက်ရဟုတ်ဒီလင်ကအင်းအင်ဒိုနီးရှားမလေးရှားစင်ကာပူထိုင်းလန်တရားသွားဟောတဲ့အခါအဲ့ဒီကဒကာဒကမတွေဦးဇင်းကပြောလဲဆိုတော့သူတော်ကောင်းတို့ဒီ မြန်မာနိုင်ငံမှလာရောက်တဲ့ဗုဒ္ဓသာသနာပြုပုဂ္ဂိုလ်တွေဖြစ်ပါတယ်ဗုဒ္ဓသာသနာပြုမစ်ရှင်နရီဖွဲ့ဖြစ်ပါတယ်လူမျိုးရောက်ရင်သာသနာရောက်လာအဲ့တော့တကယ့်သာသနာပြုနေတာခမည်းတော်ဖြစ်တဲ့အတွက်ခမည်းတော်ကိုသာသနာအနှင်းမှားတယ်ဦးဇင်းကဒါလေးပြောဦးဇင်းတို့တရားသွားဟောတယ်ဆိုတော့တနေ့လုံးဝတခါတားတောင်ရောက်ချိန်မှာရောက်အဲ့တော့ဦးဇင်းတို့ကနယ်လက်သာသနာပြုမဟုတ်ဘူးလို့ အဲ့တော့ကလေးမျိုးကိုရောက်ရှိနေကြတဲ့ဒကာဓမ္မတွေကလေးမျိုးမှာနေကြတဲ့ဒကာဓမ္မတွေကလေးမျိုးရဲ့သာသနာပြုဟာဘယ်သူတွေလဲလို့မေးရင်ကလေးမျိုးသူမျိုးသားတွေပြောပြောပြောကလေးမျိုးသူမျိုးသားတွေပြောပြောပြောဒီလိုနေရကြတော့ဒီကလေးတွေကအားကိုးရဟိုလူကြီးတွေကထုံးနေတာနော်ရှေ့ကိုတိုးမလားမဟုတ်ပါနဲ့သူတို့ကလည်းဘယ်တော့ကလည်းမကျေနပ်နေလည်းမသိဘူးနော်ကန်ရှိသေး ကလေးမျိုးရဲ့သာသနာပြုပုဂ္ဂိုလ်တွေကဘယ်သူတွေလဲ
เออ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 เ
Badu tawon le. Aku kelir si mekam eh horong alu. Acin tay khamasi. Tamari mesin eh kelir biar si ni dah. Badu jauh le. Tadami magau. Tapi magau. Mami dera. Tapi apa dera? Tawon cie awang cuda. Udin wah yau la leka, tembiya le sura dawai. Dini piana bida cile de. Pahom le senala. Dini semajira lo le biom. Yau la biyo. Sapa me sura dabe sahuk pengai le hegau ni le. Sahuk cokwa sura sahuk terhal le teda to punya. Aku caw nai kue pelin depo kaya ulara ma ay teda jual supun tu. Nampazam pakai aw, no? Elo, kesam apa? Ungaji biro cium dulu cici luda poli, no? Nalung tuin lah, kuat. Pahoy kaum le luru cici biro. Nalung tuin bila pelin mau yau do, kau nalung tuin thala le kaum lo di mana pienong senong si dia sekar cici cici gua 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 tua yo ngumpiao tu, huh? Mabie buso elo mabie dah, no? Kau di mana? Senjata lama show lah, uzian. Di lahab yang ini mah luri anak moyang. Tercana ingat mu tua lo. Pada di jahre wanyare anak ni matu ujian. Pungan ni, cuy nan ni, no? Long leh lai. Oh, ya memang bi debi long tua lah di nama, mabiao. Tumian dengan apa? Pung mienjen lola mienyau, cuy mienjen lola mienyau. Dos, singkapu dua ro. Uzin ini dapat dengan cuy zona lola daya ikan. Di daya itu di luar dia ngaturoya mam. Tahu apa dah lah? Enak apa le so? Hari tila, cewa di ane ni. Tamari. Tiji piyama mure, ane ni. Degoye saong taimu ne, sikam bain sayare go, amyaji lehen ni dire, sure apshi, tuan, nao pienya. Akaunso jaujo mama go, bain chadate pienya, ane ni ja dire dwe, dilure jiye, dipe sop sop bawa ga, batep. Shienalai. Kalemyo yi lare, mahamya inga lale, Yaji langa lale, Gangoga lale, Aboa lale, Jirea lale, Perunga mama konge. Apa bala? Ena bali leh sura, Hari tiyari gu lilu syukta jare dwe, Jinwo dhekhari piyong. Jina deno? Ara udah di luja le lah, begini. Sehingga mah sehingga kaum, kule udah nu amyaji, piubi mau cuda ni, tenai depan ini boleh. Tuh mengelar le masamu, tamara yarua le kau maya, kau badi le masih dole, sembiji mamu, kau badi cawa mula sejalan. Tua malu ne, tua malu ne, no? Badi mabshie kaya tua len ni alim, ero. Senja jili, biaya ini tawapan mulai lupa ini, terlalu dah ikhwan sahaja sih sejama sih de, cawanari tawapan ni, si cawanari be yau sih sejore, era jangan cawanari sura ro biom ni nero, era paga caw ni le tawapan har, miba mai kelimya caw ni le tawapan har, era biaya ini tahu sih kat terlalu dah ikhwan sahaja ni kuze jama sih de, jama ini tahu sih kat le huma.
တလာဝ380နဲ့90ကြားမှာရှိတယ်အဲ့တော့လာချင်းဒါထွက်နေတယ်ကုညီမှုထောက်ပံ့မှုအပိုင်းနေအခုနာကိဒေတာရေတောက်ရင်ရရှိရေဒါဖြင့်သဘာဝဘေးအနေအကျုံကျုံတဲ့နေရာမန္တလေးရေပေးပြေးလိုက်ဒီလိုပေါ့လေလိုအပ်တဲ့နေရာလိုက်လှုပ်ပေးနေအဲ့တော့ပညာရေးအခုတလမျိုးမှာရပောင်း120 100တန်းတွေကိုစာသင်ပေးပညာဒါနပွဲလုပ်ပေးနေတယ်မြန်မာသားဦးမျိုးအောင်တို့ဘိုင်အိုဒေါက်တာဘိုင်အိုတို့အစာရှိတဲ့ဖြင့်နာမည်ကြီးဆရာတွေပေါ့အဲ့တော့ပဲခူးမျိုးမှာရ80ပွဲဒါဦးသိန်းတို့ထောက်ပံ့ပေးထားတယ်အဲ့တော့မန္တလေးမှာနောက်ထပ်ရ60ပွဲတစ်ပွဲလုပ်ဖို့လည်းကျင်းပတယ်စဉ်းစားနေတယ်အဲ့ဒါဆရာတွေနဲ့ညှိနှိုင်းတယ်ဆရာတို့ခု100တန်းတွေတင်လုပ်ပေးနေလို့လည်းမပြီးသေးဘူးအဲ့ဒါမှာကိုရန်သမားတွေပါတယ်နော်ကိုရန်နေလဲလို့သေးတယ်ဒါလို့မဟုတ်ဦးဇင်းသွားရင်လာရင်နဲ့တွေ့နေရတာတက္ကသိုလ်ကျောင်းသားဘဝကလေးကရင်စိတ်ထဲမှာယူကျုံမရခဲ့တာရှိတယ်ဦးဇင်းတို့တက္ကသိုလ်ကျောင်းတက်နေတော့လက်ပိဆိုင်သွားထိုင်နေဆိုရင်ဇပွဲတိုးလေးတွေကငငယ်လေးတွေ9နှစ်10နှစ်12နှစ်13နှစ်စာသင်ရမယ့်အရွယ်ကျောင်းမှာရှိရမယ့်အရွယ်လေးတွေဇပွဲတိုးဖြစ်နေအဲ့ဒါသူတို့ကြည့်ပြီးသူတို့ဘဝလေးတွေတနာလို့ရောက်သွားရင်တစ်လုံးစားနှလုံးစားသင်ပေးစကားအပြောဆိုတင်ပေးအဲ့တော့ကလေးတွေကသိတ်ချစ်ကြတယ်သိတ်ချစ်တော့တစ်ခါလေးကြလက်ဖိတ်ဖို့မယူဘူးအဲ့တော့ပတ်စံပြတ်တဲ့ခါလဲလစ်လာတာပေါ့လေနော်အဲ့တော့ပတ်စံမပြတ်တဲ့ခါတော့ညီလေးတို့ရာမလုပ်ကြနဲ့ဒါမင်းတို့စီးပွားရေးမဟုတ်ဘူးမင်းတို့ပိုင်တာမဟုတ်ဘူးဒါမင်းတို့ပိုင်ရှင်ပိုင်တာပိုင်ရှင်ပေါ်မှာတစ္ဆာရှိရမယ်အဲ့ဒါလို့ကျင့်ဝတ်လေးတွေအစသင်ပေးပေါ့အဲ့တော့ငါဒါလေးတစ်ခုသတိရတယ်ကွာလမ်းပေးမှာတောင်းစားနေတဲ့ကလေးတွေလေလွင့်နေတဲ့ကလေးတွေနောက်တစ်ခါမိဘအဆင်မပြေလို့လောက်ကင်စားတောက်နေရတဲ့အရွယ်မတိုင်ခင်စီးပွားရေးတာဝန်ယူနေရတဲ့ကလေးတွေကိုငါတို့တွေပညာသင်ပေးနိုင်အောင်ကြိုးစားကြအောင်စို့ကိုသားသမီးလေးတွေလို့ကိုညီလေးတွေညီမလေးတွေလို့ဒါသဘောထားပြီးတော့ဦးဇင်းတို့ကြည့်တယ်ဒီကလေးတွေအနာဂတ်မှာကြီးပြင်းလာလို့ပညာမတတ်စာမတတ်ဖဲကြီးပြင်းလာကြရင်ဘယ်တိုင်းပြည်ပဲပျက်စီးမှာလဲဘယ်လူမျိုးပျက်စီးမှာလဲအေးအဲ့တော့လူမျိုးနဲ့တိုင်းပြည်အသာသာဒီလူလေးတွေရဲ့အနာဂတ်ရှေ့ရေးလေးကိုငါတို့လေးတွေတတ်နိုင်သမျှကိုညီရအောင်ဒေါက်တာဘိုင်အိုတို့နဲ့ညှိနှိုင်းတော့တင်ပါဒီပြတို့စူးစမ်းမယ်ဗျာဆိုတော့စဉ်းစားကြည့်ဒီမှာပြုပြင်စရာတွေပြောင်းလဲစရာတွေကိုညီစရာတွေအများကြီးရှိတယ်အဲ့ဒါလူဟာလူချင်းဝတ်သီလကလေးတွေလူသီလစောင့်ထိန်မှုနောက်သမာဓိတည်ကြည်ဖြောင့်မတ်မှုလူသားအကျိုးပြုနိုင်အောင်အများအကျိုးပြုနိုင်အောင်ငါတို့အလုပ်လုပ်မယ်တမာတိပညာအကောင်ဆိုအကြောင်းအကျိုးမှားမှပိုင်းခြားတယ်အခုလိုအသိပညာတွေနည်းလာပြီဆိုတဖြည်းဖြည်းတိုးတက်လာမလားဆုတ်ယုတ်လာမလားပြည့်စည်လာမယ်အဲ့တော့ကလေးတွေရဲ့ပညာရေးအစဉ်တန်းမြင့်မားရေးနဲ့အနာဂတ်သာသနာအတွက်သာသနာရေးအသိစိတ်ဓာတ်တိုးပွားရေးတွေကိုငါတို့ရွတ်ဆောင်ရအောင်ဒီမှာလုပ်နေရတယ်အဲ့တော့အဲ့လိုလုပ်တဲ့နေရာမှာတိသီလသမာဓိပညာသာအလေးနဲ့မထားကြဘူးဆိုရင်အဲ့ဒီလူမျိုးရေရှည်တီမလားပြက်စီးမလားပြက်စီးပါဗျာကျင်းရတယ်နော်ကျင်းရပါဗျအဲ့တော့တိနံပါတ်1အောက်ဆုံးအဆင့်ကသီလသမာဓိပညာသီလဟောသမာဓိဟောပညာဟောအလေးကယူမပြုတ်တဲ့ပုဂ္ဂိုလ်အဲ့ဒီပုဂ္ဂိုလ်ဒီအထက်တန်းစားပုဂ္ဂိုလ်လားအောက်တန်းစားပုဂ္ဂိုလ်လားအဲ့တော့သူတော်ကောင်းတို့အောက်တန်းရောက်ချင်သလားမရောက်ချင်အလေးကယူပြုရမှာကသီလသမာဓိပညာကျင်းရတယ်နော်အဲ့တော့ကြည့်ဒီမှာတရားဒီလမ်းစဉ်လေးဆုံးအောင်တော့ပြောမယ်နံပါတ်1သီလဟောတာအလေးကယူပြု၍သမာဓိပညာကိုအလေးကယူမပြုသူကဘာပုဂ္ဂိုလ်လဲသောတာပန်ပုဂ္ဂိုလ်ခုနပြောခဲ့ပြီဘာပုဂ္ဂိုလ်နံပါတ်3သီလနဲ့သမာဓိကိုသာအလေးကယူပြု၍ပညာကိုအလေးကယူမပြုသူအဲ့ဒီပုဂ္ဂိုလ်ကတော့အနာဂံပုဂ္ဂိုလ်အဘုဂုနာဂပုဂ္ဂိုလ်ဆိုတာသုံးမဲ့သုံးဖို့ရပြီအရဟတမဲ့အရဟတဖို့ဆိုတော့ယဟန္တာဖြစ်ဖို့ပဲကြံတော့တယ်ဒါပေမဲ့ဘုရားကပြောလိုက်တယ်သူ့မှာသီလရှိသွားပြီအနာဂံက၈ပါးသီလတပါးရှိသွားပြီ၅ပါးအာယုံကာမဂုဏ်တွေပေါ်မှာတတ်မဲ့ခြင်းမရှိတော့သောတာပန်ကတတ်မဲ့သေးတော့အာယုံပြားသေးတယ်တမာရီမရှိဘူးရှင်းတယ်နော်ဒါတော့လူကြီးတွေပိုင်းနော်သောတာပန်ဖြစ်သွားတဲ့ပုဂ္ဂိုလ်ကငါးပါးသီလခါဖို့ဖို့ဆိုခဲ့သူတော့မြဲသွားတယ်ဒါပေမဲ့ငါးပါးအာယုကံပုဂ္ဂိုလ်မှာတတ်မှတ်တဲ့စိတ်တွေတော့ရှိနေသေးတယ်တဲ့ဒါကြောင့်သူ့မှာသမာဓိမရှိဘူးပညာအားနေသေးတယ်လို့ဒီလိုပြောတာ
Siapa mino? Kami. Anak aku kau sura. Siapa di dalam ye bi? Tunggu tunggu ya tapi pide dua. Kira dah atau apa dua ni dua. Ngapa ayam kamu kong dua bawa mata macam? Masih lawu sura tu mata mari le kain long dua. Kau bukai. Di kamu kong ni pada le loe ma amuk esari lo umla. Kamu kong bawa mata ya mata macam? Sejde masih lawu. Kamu tu mata tilasi le temari si. Todo. Lagu tu dah pinya, song tu yau dua bilas tu lah. Mereau deh deh deh, pinya aku lagi yu mabiu tu deh. Macamana? Eh lo, nau song buku ka? Tila, temari, pinya, tika, tonya, lango, lagi yu biu deh lo. Ti buku ka lo, yahana buku, apa buku? Eh lo, dah le song balu biu lai ada tu lo. Ngaruh lo ada tila, temari, pinya ha, bece yau mabiu mal. Eh, yang apa ni? Baca yang apa ni balai? Eh, orang tu orang kau tu, udah tu yang langsung bandai ha balai. Kami pula barama bandai si mesi, langsung si mesi. Eh, orang satu awan ni yang siang ni ada lana, ati je si dia lana. Eh, dua tawa, tiga raga, anaga, yang apa? Asyik mana seno? Mata yang lezat si dia. Yang apa ni tu awan di lalai biasa umi? Tila temari pinya piasong du atwe. So yin ziya? Pupan ziya? Chau yon ziya? Tawa badala? Tila temari pinya piasong ne lupe yao maro? Neba! Chena ke la? Ero loga ma atetan cha zong boko piyin ba piasong ao loam. Ero turo gaunur rui. Namati basaung teyam. Tila. Tila sura, saudara biogai rezeki apa yang kau mem? Alulu biar dong nama lah, pecin juga mana? Si pecin apa yang jauh ni si? Pecin apa sura di mana? Ateka di lojin yang kau mati dah lah. Ngaruh tu ada ke luar ada ni tara di tila temari pinjau sura kau mati dah lah. Mati dah ka? Oh, apa itu apa sih ya? Tengkar sura. Piulau dah, alu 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 jauh awak, tengkarah sura, balik lalu le, eh dah jauh le, kudo le lalu dah, aku do le lalu lah, kudo le lalu deh, babi lalu, mati lalu mati lalu, babi lalu, mati lalu kudo kudo mana? Aku tu mana? Mati raga, ya lalu raga. Ani mah belau ti mati itu leh sura. Kaya ganggu, kaya gan mana? Wazi ganggu, wazi gan mana? Oh, mana ganggu, mana gan mana? Kudro kau nu mana sih kaya gan piua ma piua. Mana leh lagi raga, iya lagi raga dua lah, lupa insaat tapi di leh ne piua mu, cina piua mu, kona piua mu, lepas itu lah. Erak ayakan, erikan ni ka, dene lom piu dah la, lelo piu lo, lom piu piu doa mala, acio pi mala. Dene dene kami ada, waziga mau malau lo, na? Erak zaga tu kong piu lo mesuro, di zaga kudo piu me zaga, aku do piu me zaga lo, sisi pi ma piu dah la, yang piu la, yang naga. Yang naga awal iza, pior naga, yang naga, pior naga, yang naga, luar naga, siapa? Eh ni pior dah lekan ni aku. Tapi ni waziga mah, ke? Kamu bela lomba mati ye. Eh ni waziga ni, kudo kamu bela lomba. Tiada. Aku tu kamu. Kita ni ni dia mana kah biar biar. Tua bahasa lah. Kita tu mian jang biar le cung ni kau biar kau jang biar le cing pecing mian tu. Kita tu mian jang biar le kau na biar le mak kau na biar le. Hey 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 hey.
Tu miya ma kong jong? Go kong jong. Go jong go bio yin. Kong na bio yin. Tu miya jong bio yin. Siya la? Era ni kudore la, agudore la. Agudore la mo paya ka. Kamiya ru bio da da o ti lo no go. Go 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 po. Maduro. Go jong go ji. Amon di ne lu a maduro re. Jina ke lai. Ero, udino belauti bati ke bule lu cuy. Kaya ganggu, kaya gaman le. Wazi ganggu. Ni dah iya thaga, iya wen tu orang tu pion ni de, bezaga pion ni de, zakarain di bapsi ni tu. Kampi ni de. Biar biar biar. Pion ni de zakarain ha? Kampi ni de. Eni kane u kudo mana mesti? Amma mana mesti? Achao le mati, achao le mati lo, tenya lo khai ja lo, ahmane ahman, bairin ahmya le. Ayy jama, sao thai ne, jewo di la ho paad la. Dao, nuk, wazi ga ma le, sao thai ya. Mano ga ma le, kaya ga ma le. Ayro, ya swa bhiya shinkaro miya ji. Bhiya alaun lo, dita cha, minna bawa ga, ta uri do ta li padu lo. Ameh, mah sobu dulu dia, na? Pihak lawan oya tu uri doa dah? Yau lah, bener ni dah mah kau yang wale? Kau nene dah? Kau bina? Ada pihak lawan oya dah doa, so pihak dah doa, na? Adi pihak dah doa ku, pihak a bahasa mah dale, tu dah doa, ayin kau kau jisro, yau yau cengke, yau yau me di diari you. So we thought about him, she said, that I'm here, and I'm here, say, look, you're there. You're all over here. Look, we're all over here. Yahoo, that you're done when you're in, but you're at home. Yahoo, that at home. That for you, she, I'm done. Please, Jared, Dama, Lanzin. She doesn't know. And for you, that or that, do go right, at home, that's who you, totally. She doesn't know. Hello, kamera itu dua. Kaitin singu lujena lah, lampia dugu lujena. Budu ko budu lu onyom. Tum ya kelo lu dana, ko aku kaitin aina, beha ko yugo kau. Cina deno, si, jauhlah, tauri do taliu. Pia singu romya jit. Jauh kau tua, amuilai down aku ya. Amuilai down ni, jadi orang nak kami apa ni? Tua ni pi doctor tua kerja, era ni pi cinta pi doctor tua kerja, yang suami lelum piau tua, tua lay down ni. Tapi ni maru hua lagi kali kau ni dah tu amuilai down kau nak tu suami ngui ni mesti bau. Era nak kau ni lay pi, no, payau payau, nak kau ni dengan suami video, hebo, no, apa, amuilai pi, suami lelum pi. Ya, bapa mungkin dengan saya lain lah, jauh di kodar. Kodar itu cinta balu jenar le, amui le, eh amui lo jen tu, atari bodoh dengan aku bela sobi kau yang aku bela, no? Dah bela dia sih dah, bayar bahasa macam suyu, bayar macam suyu sih lah. Cek nama. Jangan bayar tak ini sih lah, ramdi dua bayar nara masih, no? Tahu bahasa lah, jere jariyo. Saya ada sih. Pihak dorong jana, no? Dorang yang awak wajar zat jidap di lelau dalam tu, macam ni apa? Asal masih bah masih. Kau lah. Hmm? Lepas lah. Pihak lo asal masih lah. Kali ya, kali dua ber, ni bu sah sih dia deh. Sah, sah, no. Ko, ko mah, jen sah ya me sah, jen bi sah ta me sah, amye sah.
ဒီလူတွေနဲ့ငါဘယ်လိုလုပ်ရမလဲ။ဘာရှိတော့ဘာရှိတော့ဒီမှာဒီဒီခွက်သုံးခွက်ကသိကိုမသိရသေးဘူး။ဟမ်ပါဆောင်ထားမယ်သီလသမာဓိပညာဆိုတော့ကာယကံပြုလဲဘာနဲ့ပြုလဲဝစီကံပြုရင်ကောမနောကံပြုရင်ကောကြည်မြတ်စွာဘုရားရှင်ကိုရောမြတ်ကြီးကရာဟုလာလေးကိုဆုံးမခဲ့တဲ့ဇကခွန်နှစ်သားကဆုံးမခြေသားတဲ့မင်းအခုငါသားတော်ဖြစ်တဲ့သာမဏေပေါင်းမှာကြည့်ဆောင်ရတော့မှာဖြစ်တဲ့တွေ့တဲ့ချက်သားမှတ်ထားပါဒီနေ့ကစပြီးတော့ကာယကံပြုမယ်ဆိုရင်လည်းအဲ့ဒီကာယကံအတွက်အရင်စဉ်းစားပါကိုပြုတဲ့ကာယကံစီသူတစ်ပါးဆင်းရဲကြောင်းဆိုလည်းချက်သားမပြုနဲ့မိမိကိုယ်တိုင်ဆင်းရဲမဲ့အကြောင်းဆိုရင်လည်းမပြုပါနဲ့မိမိရောသူတစ်ပါးရောနှစ်ဦးသားဆင်းရဲမဲ့အလုပ်မျိုးဆိုရင်အဲ့ဒီကာယကံမှုမျိုးကိုချက်သားမပြုတ်ပါနဲ့ရှင်းတယ်နော်အဲ့တော့သူတို့ဘာမိမိသူတို့ဘာနှုတ်သားမစင်းရဲအောင်စောင့်ထိုင်ရမှာကသီလမစင်းရဲအောင်စောင့်ထိုင်ရမှာကအဲ့တော့ငါအတွက်နဲ့ဘယ်သူမှမစင်းရဲဇေယဘူးဟေးလို့တသက်တာလုံးကြည့်သုံးသွားတာကဓမ္မာတိအဲ့တော့ဘယ်ဟာစင်းရဲကြောင်းဘယ်ဟာစင်းရဲကြောင်းလို့သိနေတာကဟောจิตသားကာယကံမှုပြုတော့မယ်ဆိုရင်ဘာနဲ့ပြုမလဲသီလသမာဓိပညာအရင်ခံပြီးပြုချစ်တာဘယ်နှစ်တားကိုဆုံးမလဲချစ်တာနှုတ်ကပြောတော့မယ်ဝစီကံပြောတော့မယ်ဆိုရင်လည်းငါပြောလိုက်တဲ့စကားကြောင့်တစ်ဖက်သူဆင်းရဲသွားမလားစိတ်ဆင်းရဲသွားမလားကိုယ်ဆင်းရဲသွားမလားစဉ်းစားအောင်နဲ့သူများဆင်းရဲမဲ့စကားမျိုးကိုမပြောနဲ့ချစ်တာတဲ့မိမိကိုယ်တိုင်ဆင်းရဲစေမဲ့စကားမျိုးကိုလည်းတခါတလေကိုယ်စကားကြောင့်ကိုယ်ဆင်းရဲတာတွေရှိသေးတာဟုတ်လားသဘောပါသလားအဲ့တော့မိမိဆင်းရဲမဲ့စကားမျိုးကိုလည်းမပြောပါနဲ့ချစ်တာတဲ့အဲ့တော့ဝစီကံမှုပါလဲဘာနဲ့ဦးစီးပြီးလို့ဟောဖခင်ကအဆောင်ပေးနေတာအဆောင်ဟုတ်ပြီနော်စိတ်ကကြံတော့မယ်ဆိုရင်လေကိုကြံတဲ့အကြံဒီသူများဆင်းရဲကြောင်းဆိုရင်လေမကြံပါနဲ့မိမိဆင်းရဲကြောင်းဆိုရင်လေမကြံပါနဲ့တဲ့မိမိသူတစ်ပါးဆင်းရဲမဲ့အလုံမျိုးဆိုရင်မကြံနဲ့ချစ်တာတဲ့အကြံစီကြံတော့မယ်ဆိုရင်လေအဲ့တော့တနေ့တနေ့သူတော်ကောင်းတို့အလုံဘယ်နှလုံးလုံးလဲဘာလို့လဲကာယကံဝစီကံပြန်ပြောပြန်ပြောခင်ဗျားတို့နေ့စဉ်လုံနေတဲ့အလုံကအဲ့ဒီကာယကံဝစီကံမနောကံကြောင့်မိမိလည်းမဆင်းရဲစေနဲ့မဆင်းရဲအောင်ဗာနဲ့လုပ်မလားအဲ့ဒါဘယ်သူဟောသွားတဲ့တရားတော့ဘုရားကရာဟုလာကိုဟောသွားခုနှစ်နှစ်သားအဲ့တော့ရာဟုလာကလည်းဘလောက်ထိများဘုရားစကားကိုဆုံးမသွားနာခံသွားလဲဆိုတော့ပရိနိဗ္ဗာန်စံတဲ့အထိဘယ်သူမှဆင်းရဲအောင်မပြုရှာဘူးကိုရင်လေးဘုရားကျောင်းမှာဖះသားတော်ပဲနော်စัจ जा မင်းလောင်းကြီးရဲ့သားဖះသားတာကီဝင်မင်းတို့ရဲ့သားပဲဆိုပြီးတော့ရာဟုလာဘယ်သောအခါမှထောင်လွှားခြင်းမရှိဘူးတဲ့အမြဲတမ်းတန်ခဝေယဝဆလိုက်လို့တယ်ဟုတ်ပြီနော်သဘောပေါက်လားအဲ့ဒါအမျိုးမြတ်တဲ့လူတွေရဲ့အကျင့်ဗာလဲအေးကြောင်းသားချင်းတူတူကြောင်းစာသင်ခန်းထဲမှာနော်အများချမ်းချမ်းသာသာသင်ရအောင်စာသင်ခန်းမဆခင်ဥစွာတပြည့်စီလဲတယ်ရေခတ်တယ်ခုံနေကြကြနတ်နတ်စီထားတယ်အဲ့ဒါရုပ်ငိမ့်လူတွေရဲ့အလုပ်လားမြင့်မြတ်သူတွေရဲ့အလုပ်လားတာကီဝင်မင်းသားရာဟုလားနော်အားလုံးဆုံးကန်ကြွသွားရင်တန်ဃာတွေဆုံးကန်ကြွသွားရင် तू ကကျောင်းစဉ်လှဲ့ပြီးတော့ तू ရဲ့ဥပ္ပဇ္ဇဆရာရှင်သာရိပုတ္တရာကိုရောမြတ်ကြီးကလည်းဒီတိုင်းပဲလုပ်တာတို့ကဒီတိုင်းကြည့်တာကိုယ်ယောက ਾਇ ပြစ်ထားတဲ့သင်္ကန်းတွေလိုက်ခောက်တယ်ဟိုလွားဒီလွားလွားထားတဲ့သင်္ကန်းလေးတွေခောက်ပြီးသိမ့်ပေးတယ်
เนี่ยทั้งเงี้ยเนี่ยตั้งแต่ยาลูกได้ยี่โอ้ยยี่โอ้เนี่ยทั้งคนทั้งคนเนี่ยกระเด็นกระเด็นเนี่ยตู้เนี่ยเนี่ยตู้ตั้งแต่ยาชาติเบียสีเลยจ้องสิเลยไปดูเวียวว่าสารลูกลูกชาติเนี่ยส่วนอาการดูดีแล้วไอ้เสียเนี่ยไปเลยกูยังเลยกูยังเลยยาหูละอันเนี้ยตั้งเอาวัดยาหูจ้องต่อไปตู้ลูกชาติเออตู้ดีตู้ก็ไปดูก็สิเสียเอาเปลี่ยวเปลี่ยวอันนั้นเสียเปลี่ยวเปลี่ยวตู้ก็เปลี่ยนไปดูไปดูก็มาสิเสียเอามาเปลี่ยว ยาวเลยมาดันเนี่ยไม่ยากอุ้งเส้นหรือจีนยูสิอะไรยาวเลยเดี๋ยวเดี๋ยวสิเลยพี่ดอกไม่ก็เลยจงจงไม่ปุ่งยี่มาไหนแต่ไหนเนี่ยท่านพี่ดอกจ้องเปลี่ยนตัวไม่เปลี่ยนแม่เนี่ยสิกันสิเลยพี่อ่ะเออเออเดี๋ยวตัวเปลี่ยนเฉยตัวเดี๋ยวสิเลยตัวเนี่ยยาวเดี๋ยวใช้ยี่ห้อเนี่ยยาวเลยลิซ่าเจนันเนี่ยไม่ได้เปลี่ยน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 เปล
ตัวเองก็ไม่ได้ไปรู้พี่ได้หรอไม่รู้ก่อนเลยจ้องตั้งเชี่ยจ้องเชี่ยไม่ได้ไปรู้พี่เลยมาที่บุคคลนั้นเรายาหุ่นอะไรนะไม่ต้องยุ่งสวยตัวเราไปดูเวทนาไปยาหุ่นเราจ้องเปล่าแล้วเรายาหุ่นเด็กเขาดีเนียดูบาลูตัวเราเดี๋ยวสิเลี้ยบีเดียวไม่กูไปดูจ้องตัวเราตู้กูเรียนจ้องตัวเราได้ไหมตู้กูเรียนจ้องตัวเราเนี่ยหัวเปลี่ยนชาติเลยตู้เราดำหัวผู้เราอยากหุ่นเราไม่ที่หุ่นเราที่เนี่ยตัวเองก็รู้สบายยามเลยเดี๋ยวสิเนี่ยต้องไปเปล่าเลยกองเปล่าเลยเนาะตัวเองก็รู้มีอยู่สวยเนาะยาวละยงเนี่ยเนี่ยมีอยู่ละมีเนี่ยเดี๋ยวมีอยู่ละประตูตาบ้ามีอยู่ตะกี้เว้ยเมียมีอยู่เชื่อละมีเนี่ยเดี๋ยวบอกกูสิโรเพนอมาตุมยาวอบีมาเบียวมาแล้วว่าพี่อาเนี่ยพี่อาดีวีโร ช่วยยืนตัวมาเลยตีขันมาพี่ดีเนี่ยเดี๋ยวพี่รอเปลี่ยนเล่บ้างแต่เข้าตัวเปลี่ยนน้องกันทัดเจ้ทัดยองทัดเต้ามันทั้งคันเล่าเกลี้ยชีก็รอไปตีขันยาวมาพี่เดี๋ยวพี่รอมาตัวมาเลยพี่เดี๋ยวพี่รอเพียงลบมาพี่ต้องเจ๋งลงเลยต้องเจ๋งตีขันเสียนะตัวเราเขาเจียนสุดละอเมียวยุติเจียนไหนเดล่ะเดี๋ยวจะมาตัวดีสักครั้งมาบีเปลี่ยน อเมียวยุ่งมาเจียนในเนี่ยเตียบาดยาหรอทีนี้เตียกองเสียอะไรเอาไว้อเมียวยุ่งเนี่ยมาใส่เนี่ยเตีย ทุกเมื่อว่าอเมียวยุ่งดีละมีเมียเดียวมีเลย ปานนี้จะได้ทูมเลยเขมรู้ชิมาตีลาชิมิชิกว่ากูสั่งเสียจะได้ทูอเมียวยงเนี่ยดีดีอะไรเนี่ยเราไม่ใช่เชน่ะตบเบาๆตัวละแล้วอเมียวยงเนี่ยมาปัตตาเดียร์อะไรอะไรเลยอะไรนั่นบัดดีปกูเรตีลาเลยเลยมาบิว ตมารีเลยเลี้ยมอยู่ปีนยาเลยเลี้ยมอยู่อะไรลูเรื่อยยันตีจาเลยไปรู้มาทำมาทำมันได้เพียงแล้วด้วยเอามาดีกว่าเนี่ยเนาะตีเย่เดี๋ยวตัวได้บ้างเดี๋ยวตัวดีละมาตัวเราสีกันเลยตีลาเจ้าเลยจะคู่ได้สองที่นั่นเองไปรักกันไปตัวเจน่าตัวละ เออตอนนั้นไปนางไอ้ฮันนายสุยบอกกูเส้นเป็นมิวเลยเลี้ยมอยู่ไอ้เท่ามาเป็นบอกกูกางตัวเลยเอ้ยฮันน่ะนั่นมาเลี้ยบอกกูตีละตมารีปีนยาตีขาดตรงยากูเลี้ยงอยู่อยู่ในบอกกูเช่นไรเออตอนนี้จะคุยมาดูโลกเฮรุงอ่ะมาดีเป็นโลกเฮเร่ด้วยตอนนี้ยามาอยู่เนี่ยเนี่ยบอกว่าเนี่ยตอนนี้ยาเลี้ยงกัน เออดีเนี่ยดีเชียร์ซาบิโดโกกายกันวสิยามโนกันกูพิมพ์เมสุยยามยาพิมพ์ได้มาพิมพ์ได้ฟารีเนี่ยพิมพ์เลยตีละตมารีพิมพ์ยาเออเอาดันซาโปโกพิมพ์เนี่ยไปตีเว่ยเว่ยมาละเทตดันซาพิมพ์เอาจูดามละเนี่ยอะไรมาพิมพ์ยาดีชิบาร์เลยอากงดาวเสียงพิมพ์ยาเลยตุ้มเองละแต่ยาลงไทยพิมพ์เลยมาพิมพ์ได้เออจ้องตา
Chong da ye. Tila, tamadi, yinya. Chong da, chinwo, dan song tima. Seya, seya chinwo, tabi. Mi ba. Tadami. Chinadala. Alo asinzin, tote on, chuzabo, timate. Padu soma dai. Ero, matota devu, machana devu, majiwa devu, tie on yamala, tote on, chuzamal. Loka jiwa jong dia varile. Turo gauno chintone dia. Tu yong mane masaine dia. Chinadala. The ball of the light. Bogo Banamioshi, eh? Namba Bala Bogo Pian Jodame. The ball of the la. Erodaro Yahula, Bananidaga Somara. Connezaga, the brain neighbor, Sanetti, DJ Woma Piaku. Shena. Pedro Kama Tong Lodge Machine. Dabulu Yamia Dangari, Niacha, Dabulu, Asia, Nia Machine, do ain't that at all. พญาพญาเนี่ยกุฏิไอ้ตาเนี่ยมาตั้วไอ้นี่ยาวล่ะเออเนี่ยมันเนี่ยเล่นเนาะพญาရှင်กุรอมญาจีอ่ะกุฏิแต่บ่ตะกาพ่นไล่တော့แท้มากุยๆเลยไอ้จิเลยยาวล่ะฉิตาบ่รู้ดีนะไอ้ตะเลยสรุปตะบี้တော့เนียไม่ชื่อวุล่ะบ่รู้เนียไม่รู้ชื่อเลยยะหันนี่กูเนียชะไปတော့วาเซนจีไงตัวคนน่ะตะตาตัวเงินจงกุยเลยเออกุยเลยสรุปเนียไม่อยากไม่อยากတော့เนียไอ้เสียไม่ชื่อတော့ทุกข์เหมียไอ้ตาเนี่ยมาอีก ไก่จีตามิมิโกโกมิมิเน่งฉะอยู่อะมะชั้นตาอ๋อยั่วส่องดัดชิ้นดีแหละอะမျိုးยุคเตอะหลุล่ะอะမျိုးเม็ดตูรุยะหลุเอดิมิมิโกโกเน่งฉะอยู่อะมะชั้นตาอ๋อหลุชิ้นดีแหละอะမျိုးยุคเนี่ยไม่ใส่เนี่ยเตียชินล่ะชินครับตะบ้อปอกตะไลเออหยาหุลาเล่ห่านอกซုံးเปลี่ยนดอมูเรติปริณิพพานสันเนาะฮอดิลุบองลุยัวมา ပရိနိဗ္ဗာန်ဆိုင်ရင်လူတွေဒုက္ခရောက်ကြမှာဆိုးလို့ဩနတ်ပြီးသွားတယ်ပြီသူ့ကိုယ်သူတေဇောတက်လောင်ကျွမ်းပြီးတော့ပရိနိဗ္ဗာန်ဆန်လိုက်တယ်ဘာဘုန်းကြီးပြန်မှလှုပ်เสียမလို့ရှင်းလားနှုတ်ဘုန်းကြီးဒါဖရာရဲ့သားတော်ရာဟုလာကြီးဆိုတော့ထိုးကြုံတဲ့ပုဂ္ဂိုလ်ကြီးတကယ်အထင်ကြီးပုဂ္ဂိုလ်ကြီးဆိုရင်အခုရွာဘုန်းကြီးပြန်လာတော့မှဘုန်းကြီးသေးရှင်းသလား ဘုန်းကြီးပြန်တော်မူရင်ရွာပါကြည်တာပဲဟုတ်လားအဲ့တော့အဲ့ဒါလို့သူများဒုက္ခရအောင်လုပ်သလားမလုပ်တော့ဘူးတဲ့တခါတည်းနတ်ပြည်မှာသွားပြီးပရိနိဗ္ဗာန်ဆန်လိုက်တယ်ဒါပြင်ဘုရားစကားကိုဘယ်ချိန်ထိနားထောင်သွားလဲပရိနိဗ္ဗာန်ဆန်တဲ့အထိအယဇကားပြောရင်သေတဲ့အထိပေါ့ကွာကျင်တတ်တယ်နော်အဲ့တော့အခုကိုစိုးတို့တော်ကောင်းတို့ကလည်းဘု து သားတော်လေးလေရာဟုလာသားကဲ့သို့ဖြစ်အောင်အားထုတ်ဖို့မလိုဘူးလ
ตาแก่ตัวตบอทาบิซ้อมมาตัวละเอ้อตัวรองก้องตัวละยาฮูลาเล่แก่ตัวยาอ๋อจิ้นจาบ่ลุอะมะลุอะจิ้นเต็มจิ้นเต็มเอ้อตัวรองก้องตัวตะเกอเล่กะยุปิ่เนยะมากะซีเซ็งอุษาละยารู้กုံเต็งละซวยမျိုးญาระกาละบาดิเลตึกขาบะเนยะไอ้ตึกขาต้องยากกูบะดุสีมาชี้อ๋อจิ้นมา ဘုဒ္ဓခန္ဓာမှာရှိရမှာလေဥက္ကနာရှိဆိုသတိထားဝရိယစိုက်ပညာနဲ့ကြည့်ပြန်ပြောသတိထားဘုဒ္ဓကိုဘုဒ္ဓပြုတ်ပြင်มาလေကိုကိုကိုပြုတ်ပြင်မဲ့ဆိုဒီခန္ဓာမြဲသလားမြဲပါဘူးခုခင်ဗျားတို့ယုတ်မြဲသလားမြဲပါဘူးတနေ့တခြားအိုလာသလားပြိုလာသလားသေဖို့ဝေးလာသလားသေဖို့နီးလာသလားနီးလာရင်မကြီးစေနဲ့ရက်ထား တရားပြီးတရားကြည့်မသွားစေနဲ့ရက်ထားတနေ့ပြီးတနေ့တုံးမသွားစေနဲ့ရက်ထားကိုပိုင်းသလားအဲ့တော့အဲ့မပိုင်တဲ့ခန္ဓာကိုယ်ကြီးတွေနဲ့အာဟုဆိုလို့ဖို့သိမသိမပိုင်တဲ့ခန္ဓာကိုယ်ကြီးတွေနဲ့သူများဆင်းရအောင်ပြုဖို့သိမသိဒါပြန်သီလသမာဓိပညာကျင့်သုံးဖို့လိုအပ်မလိုအပ်သူတော်ကောင်းတို့တွေကအမျိုးယုတ်တွေလားအမျိုးမြတ်တွေလားအေးကို့မိဘကို့ဘိုးဘွားအစဉ်ဆဲကို့ကြောင့်တိတ်ခါ မကြစေနဲ့အဲ့တော့သူတော်ကောင်းတို့အမြဲဆောင်ထားရမယ်တရားကရှင်သာသနာ့ရှင်သာသနာ့ရှင်သာသနာ့ခုခင်ဗျားတို့အဆောင်ရပါလား
ဒါပေမဲ့အဲ့ဒီသီလသမာဓိပညာဘယ်သူနဲ့မဆိုင်ဘူးလဲအမျိုးယုံနဲ့တော့မဆိုင်ဘူးအဲ့တော့ကို့မှာသီလသမာဓိပညာမရှိရင်ကိုဘာဖြစ်သွားမလဲဂျေနတ်သလားဒါဖြင့်သရီထာဝရိယဆိုင်ပညာနဲ့ကြည့်ဘယ်သူကိုဘယ်သူကြည့်မလဲကိုကိုကိုကြည့်ခန္ဓာဘယ်နှပါမြဲသလားမမြဲဘူးလားပိုင်သလားမပိုင်ဘူးလားအဲ့ခန္ဓာမှန်ရင်ဘာသစ္စာသိတဲ့ဉာဏ်ကမေဃသစ္စာလာရင်ဒီဘက်ကလောဘဒေါသမောဟမာမာနတွေလာစရာလိုသေးလားယုတ်ညံ့တဲ့အမျိုးထဲမှာပါစရာလိုသေးလားငါတို့အလေးပြုနေရာမှာသီလသမာဓိပညာအလေးပြုပြီဆိုရင်နောင်ဒုက္ခရောက်စရာအကြောင်းမရှိဘူးသေတာကသမုဒိယသစ္စာနောက်ခန္ဓာမလာတာကသစ္စာဘယ်နှချက်ကိုက်เออဤကဲ့သို့သစ္စာလေးချက်တစ်ပြိုင်တည်းကိမ့်မှသာလျင်တန်တရာဝတ်တွင်းကလွတ်ကင်းနိုင်မှာဖြစ်တဲ့အတွက်မမေ့မလျော့မပေါ်ဆာသောသတိမလျှော့သောဇွဲလုံးလားလက်ကင်ထားပြီးတော့ဒီဘဝဒီခန္ဓာမစွန့်ကြခင်မှာသူတော်ကောင်းတို့နဲ့ထိုက်တန်သောတရားတွေကိုကျင့်ဆောင်နိုင်အောင်ကြိုးစားကြပါစို့လို့တိုက်တွန်းရင်းနဲ့ဒီညဒီမြနဲ့နားကြစို့